皆さんお元気ですか？ဒီနေ့ကအန်ဒိုရှင်ကန်ဆန်ပုံပိုရဲ့အခန်း7ကိုကျန်တဲ့အပိုင်းလေးတော့ကြည့်ကြရအောင်နော်အဲ့တော့ယူမမကဝါခဲသေးဝနိုင်နဲ့တိုယူဝါခဲသေးဝနိုင်အဲ့တော့သူ့ကိုဘယ်လိုနေရာမျိုးမှာတောင်းလဲဆိုရင်全部何々とは言えない特に何々ということではないအဲ့တော့全部အရာအလုံးလို့မပြောနိုင်ဘူးအထူးသဖြင့်何々ということではないအထူးသဖြင့်ဒီလိုမျိုးကြီးမပြောနိုင်ဘူးဆိုတဲ့ပုံစံအဲ့တော့ဆိုလိုချင်တာကသူ့ကိုကပြက်ပြက်တတအရာအလုံးလုံးမဆိုလိုဘူးပြက်ပြက်တတဒီလိုဖြစ်နေရတယ်ဒီလိုတော့မဟုတ်ဘူးဒါပေမဲ့ဆိုတဲ့နောက်ကတစ်စိတ်တစ်ပိုင်းလေးညင်းကျင်တဲ့ပုံစံမျိုးလေးပုံမှာငါပြောတာကိုနေသဘောတူလားဆိုလို့ရှိရင်သဘောမတူတာတော့မဟုတ်ဘူးအဲ့လိုပုံစံမျိုးလေးပေါ့နော်ငါပြောတာကိုနေသဘောတူလားဆိုရင်တရားကန်တော့သဘောမတူရလို့တော့မဟုတ်ဘူးဒါပေမဲ့ဆိုတဲ့နောက်မှာအကြောင်းပြချက်လေးလာမယ်အဲ့လိုပုံစံမျိုးလေးလာတာပေါ့နော်အဲ့တော့ဒီမှာသူအောက်မှာပေးထားတာလေးကဘူဘွန်တဲ့ကိနေတဲ့ဟီတေးစရုဘာယီပါဆိုတော့တစ်စိတ်တစ်ပိုင်းအနေနဲ့ညင်းဆိုခြင်းနဲ့ညင်းတဲ့အခါမျိုးမှာဆိုလို့ရှိရင်ဇင်းဘူးအရာအားလုံးလို့ဆိုတဲ့တိုယူအီမီနိုကိုတိုပါအားလုံးလို့အတိတ်ပဲရတဲ့စကားလုံးအဲ့တော့ဘလို့စကားလုံးနေလဲဆိုရင်အီဆူမိုအမြဲတမ်းဒါတွေတဲ့မို့ဘယ်သူမဆိုဒိုကိုတဲ့မို့ဘယ်နေအောင်မဆိုအဲ့တော့စကားလုံးတွေကအကုန်လုံးကဥမာတရားရခိုင်တော့အပြည့်ဆိုတဲ့အားလုံးအပြည့်ဆိုတဲ့သဘောတရားပါတယ်ဟုတ်ဒါကတလေမဟုတ်ဘူးအမြဲတမ်းဒါတွေတဲ့မို့ဘယ်သူမဆိုဒိုကိုတဲ့မို့ဘယ်နေအောင်မဆိုဥမာဘယ်အချိန်မဆိုဘယ်သူမဆိုဘယ်ဟာမဆိုဘယ်ဟာပဲဖြစ်ဖြစ်အဲ့လိုပုံစံမျိုးပေါ့နော်အားလုံးလို့သဘောတရားပါတဲ့စကားလုံးတွေပြီးလို့ရှိရင်နောက်တစ်ခုကခနာရာဇူရှိမိုဆိုတာကလည်းအတူတူပဲအတိတ်ပဲကအမြဲတမ်းဆိုတဲ့ပုံစံမျိုးမှာသုံးတယ်သူ့ကိုမှတ်ကမှာကအမြဲတမ်းသူနဲ့တွဲပြီးတော့တွေးလေးရှိတဲ့စကားလုံးလေးပေါ့နော်တွေးရလေးရှိတဲ့စကားလုံးလေးက9ခနာရာဇူရှိမိုနောက်မှာ9ပုံစံနေလိုက်တယ်တေချာပေါက်ကြီးဒီလိုကြီးမဆိုလို့ဘူးအမြဲတမ်းတော့မဟုတ်ဘူးအဲ့လိုပုံစံမျိုးလေးပေါ့ကဲတော့စေစုဆိုကူကိုကြည့်ကြည့်အောင်ဖူဆူကေရှိမယ်အဲ့ဒီမှာဝါခေးသေးဝါနိုင်နဲ့တိုယူဝါခေးသေးဝါနိုင်သုံးတဲ့ဟာမှာကွဲပြားတဲ့ပုံစံလေးပေါ့နော်ဝါခေးသေးဝါနိုင်ဖူဆူကေမှာဆိုရင်ဒါပြုတ်နာတဲ့ရလို့ရှိမယ်နောင်းဆိုလို့ရှိရင်လည်းဒါပြုတ်နော်ပေါင်းမယ်နာပေါင်းမယ်တဲ့ရလို့ပေါင်းမယ်ဒါပေမဲ့လို့တိုယူဝါခေးသေးဝါနိုင်အဲ့တော့ဝါသက်ရှိတော့ရင်ကတိခဲ့ပြီးတော့မှာတိုယူတိုဆိုတဲ့ရှိမှာဆိုလို့ရှိရင်အမြဲတမ်းဒါဆိုပြီးတွဲသုံးလို့ရှိရဟုတ်ဒီမှာကျတော့သူကဒါကိုတွဲသုံးလို့ရှိရတယ်ရှိတယ်တွဲမသုံးပေါ့နော်ဓာတ်ဖြုတ်ပြီးတော့သုံးလိုက်တာမျိုးလေးရှိမယ်တိုယူဝါကဲတဲ့ဝါနိုင်မှာဆိုရင်ကဲတော့ ribbon ကြည့်ကြအောင် ribbon 一မှာဆိုရင်携帯電話を持っていてもいつでも電話に出られるわけではないအဲ့တော့ဒီဖုန်းရှိတယ်ဆိုရင်တော့မှပဲဘယ်ချိန်မှဆိုပြီးဖုန်းဆက်လို့ရတယ်လို့ဖုန်းဆက်လို့ရနိုင်တယ်လို့တော့မဆိုလို့ဘူးအဲ့တော့သူ့မှာဖုန်းရှိတယ်ဘယ်ချိန်ပဲဖြစ်ဖုန်းဆက်မယ်လေးဆိုတဲ့ပုံစံမျိုးမဟုတ်ဘူးいつでもဘယ်ချိန်ပဲဖြစ်ဖြစ်ဇင်းဘူးအရာအားလုံးဆိုတဲ့သဘောတရားပါတဲ့စကားလုံးいつでもနဲ့သုံးနိုင်နော်ပြီးရင်နောက်တစ်ခုနီးမှာအေကနေပြီးどうしたのဘာဖြစ်တာလဲ送ってるのစိတ်ဆိုးနေတာလားတဲ့အဲ့တော့ဒီက送ってるわけじゃないけどစိတ်ဆိုးနေရလို့မဟုတ်ဘူးတရားခိုင်တော့စိတ်ဆိုးနေရမျိုးတော့မဟုတ်ဘူးဒါပေမဲ့လို့あなたの気持ちမင်းရဲ့ခံစားချက်この頃よくわからないဆိုတော့အခုရပိုင်းအခုတလို့ကောင်းကောင်းနားမလည်ဘူးတဲ့နောက်တစ်ခုစမ်းပါမှာ親の気持ちもわからないわけではないが自分の進路は自分で決めたいအဲ့တော့မိဘတွေရဲ့ခံစားချက်ကိုလည်းပဲနားမလည်တာရတော့မဟုတ်ဘူးဆိုပေမဲ့လို့ဒီ自分の進路ကိုယ့်ရဲ့ဒီဘဝလမ်းကြောင်းရှေ့ဆက်မဲ့လမ်းကြောင်းကိုတော့ကိုယ်တိုင်ပဲဆုံးဖြတ်ခြင်းနဲ့နောက်တစ်ခုရုံးပတ်မှာဆိုရင်その日は絶対に無理というわけではありませんができれば別の日にしてもらえるとありがたいですအဲ့တော့အဲ့ဒီရက်က絶対にလုံးဝကြီး無理မဖြစ်နိုင်ဘူးဆိုတာမျိုးတော့မဟုတ်ပေမဲ့တကိတဲ့ပါတက်နိုင်မယ်ဆိုလို့ရှိရင်တော့တခြားရက်လေးကိုလုပ်ပေးမယ်ဆိုရင်ကျေးဇူးတင်မိမှာပါတဲ့အဲ့တော့ဝါကေတေဝနိုင်တိုယူဝါကေတေဝနိုင်ဆိုတာကကြတော့ပြည့်ပြည့်သားသားမပြောနိုင်တဲ့အခြေအနေအားလုံးဒီလိုကြီးတော့မဆိုလို့ဘူးအဲ့တော့ရုံးမှဆိုလို့ရှိရင်ကွာအဲ့ဒီရက်မှာတေချာပေါက်မဖြစ်နိုင်ဘူးတော့မဟုတ်ဘူးဆိုလို့ကျွန်တော်ဥပမာတနင်္ဂနွေနေ့မှာခ
ခရီးသွားကြမယ်ဆိုပါစို့ခရီးဝေးတစ်ခုပေါ့နော်ခရီးဝေးတစ်ခုသွားကြမယ်ဆိုပါစို့ဆိုတော့မသွားလို့မရတာမျိုးတော့မဟုတ်တေချာပေါ့ပြီအဲ့ဒီနေ့ကလုံးဝဒါမဲ့လုံးဝမသွားလို့မရဘူးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လို့တခြားရက်လေးမှလုပ်လို့ရှိရင်တော့ငါတို့ပို့ပြီးတော့အဆင်ပြေမှာပါဆိုတဲ့ပုံစံမျိုးသွားမယ်ဆိုရင်တော့ရတယ်ဒါပေမဲ့လို့ကိစ္စလေးရှိတယ်ပေါ့အရင်အဆင်ပြေနေတာတွေလို့တော့မဟုတ်ဘူးအဲ့တော့ဆိုလို့ကျွန်တော်ကဝါခေးသေးဝါနိုင်တို့ယူဝါခေးသေးဝါနိုင်ပြည့်သားသားပြောလို့မရဘူးအရာအားလုံးကြီးလို့လည်းပြောလို့မရဘူးတရားရကိုင်လုံးကြီးလို့ပြောလို့မရဘူးနောက်မှဒါပေမဲ့ဆိုတဲ့တစိမ့်တစ်ပိုင်းလေးညင်းကျင်တဲ့အခြေအနေမျိုးလေးရှိတယ်ပြီးရင်သူ့ရဲ့စာကြောင်းလေးမှာအမြဲတမ်းလိုတွဲလေးရှိတာကအားလုံးလူသဘောတရားပါတယ်ဥမာအချီးပန်းလိုမျိုးအီဆူတဲ့မောတို့အီဆူမိုဒါရီတဲ့မောဒိုကိုတဲ့မောတို့ခါနာရဆူရှိမောတို့အဲ့လိုမျိုးလေးအမြဲတမ်းတွဲပြီးတော့တွေ့ရလေးရှိတယ်ကဲပြီးရင်နောက်တစ်ခုဂေါ်ဘတ်မှာဆိုလို့ရှိရင်တိုယူမိုနိုဒေဝါနိုင်တိုယူမိုနိုဒေမိုနိုင်အဲ့တော့တိုယူမိုနိုဒေဝါနိုင်နဲ့တိုယူမိုနိုဒေမိုနိုင်ကဘယ်နေရာမှာသုံးလဲဆိုတော့အာလူဂျောခင်ကတိုတိုနိုရဲ့ဘခါနာရာစုတိုယူကိုတိုနီနာတို့တော့အေးနိုင်ဂျောခင်ဆိုတာကအခြေအနေကိုပြောတာအဲ့တော့သူ့ရဲ့တွေ့ရလေးကအာလူဂျောခင်ကတိုတိုနိုရဲ့ဘဆိုတာအခြေအနေတစ်ခုကဖြစ်လာမယ်ဆိုလို့ရှိရင်ဒီလိုအခြေအနေမျိုးတာဖြစ်လာမယ်ဆိုလို့ရှိရင်ခါနာရာစုဒေချာပေါနာနီတိုယူကိုတိုနီနာတို့တော့ဒီလိုမျိုးဖြစ်လာမယ်ဆိုတာကအေးနိုင်မပြောနိုင်ဘူးအဲ့တော့ပြောလို့မရဘူးဆိုလို့ကျွန်တော်အကယ်၍ဒီအခြေအနေမျိုးတာဖြစ်လာမယ်ဆိုလို့ရှိရင်တော့ဒေချာပေါဒီလိုပဲဖြစ်လာမယ်ဆိုပြီးတော့တရားရကိုင်းတော့ပြောလို့မရဘူးမဆိုလို့ဘူးတဲ့အဲ့တော့အဆုံးမှသူပြောချင်တာကဂူတိုင်းတဲ့ကီနာဂျီဂျီစုဒေဝနာကုလက်တွေ့ကြဒေတာအချက်လက်တိကျတဲ့ဖြစ်ရမှာမဟုတ်ပဲနဲ့မွန်နုံကောတိုနော်ဟွန်ရှိစုနီဆွေတဲ့နော်ဒီအဖြစ်ပြက်တွေရဲ့အကြောင်းအရာတစ်ခုရဲ့အဓိကအချက်နဲ့ပတ်သက်ပြီးတော့ဝါရှာတော့ပြောသူရဲ့ရှူချောအလေးပေးပြောဆိုခြင်းတဲ့အရာတွေခံဆိုးဆိုတာကကြတော့အတွေးအမြင်နေအဲ့ဒါတွေကိုအယူပုံပြောတဲ့စာကြောင်းပုံစံနဲ့ဂျိုခင်အာရဝါစုဤကတော့ဆိုတော့ဒီအခြေအနေတွေကိုဖော်ပြတဲ့ပြောပုံပြောနည်းမှာဆိုလို့ရှိရင်ဘာဆိုတဲ့စကားလုံးမျိုးတွေပြီးရင်နောက်တစ်ခုခါရတိုးတဲ့ဆိုတဲ့စကားလုံးမျိုးတွေနဲ့ Ishonics ကိုတော့ကအိုအတူတူတွဲသုံးတာများတယ်နောက်တစ်ခုကကြတော့တိုယူမိုနိုဒဲမိုနိုင်နော်ဟိုကစကိုရှိရပါရခိုင်ဤကတော့ဆိုတော့မိုနိုဒဲမိုနိုင်နဲ့ဒဲဝါနိုင်မှာဆိုရင်ဒဲမိုနိုင်ကပို့ပြီးတော့နည်းနည်းလေးနူးညံ့တဲ့အတုံးလုံးလေးဖြစ်တယ်အဲ့တော့ဆယ်စုစုကမှာသူကအပေါ်ကတိုယူဝါခဲတဲ့ဝါနိုင်နဲ့ဆင်းတယ်ပေါ့နော်အဲ့တော့သူ့မှာဆိုလို့ရှိရင်ဖူစကေကိုပဲနာခဲရရှိကိုဒါသုံးတာလည်းရှိမယ်ဖြုတ်ပြီးသုံးတာလည်းရှိမယ်နောင်ဆိုလည်းတူပဲပေါ့နော်ကဲအဲ့တော့ရေပုံကြည့်အောင်အချီးဘက်မှာဆိုလို့ရှိရင်အရှိနောရှင်ကတော့ရှီကာဂိုတိုရဲဘာဒေကီရိုတိုယူမိုနိုဒေဝနိုင်စုနေနီဆိုင်ရှင်နော်ချီရီယိုဟိုခဲကင်းဆိုရရှိစေကနာခဲ့ရပါဤကနိုင်အဲ့တော့ဆရာဝန်အလုံးဆိုတာကရှီကာဂိုဆိုတာကကြတော့ဒီ certificate တွေပေါ့လက်မှတ်တွေပေါ့အဲ့တော့ဆရာဝန်အလုံးဆိုတာကလက်မှတ်ရလို့ရှင်လက်မှတ်ကိုသာယူနိုင်မယ်ဆိုလို့ရှင်ဒက်ကီတို့လုံနိုင်တယ်လို့တိုယူမိုနိုဒေဝနိုင်မဆိုလို့ဘူးစုနေနီအမြဲတမ်းဆိုင်ရှင်ဆိုတာကကြတော့ဒီနောက်ဆုံးပေါ့ချီရီယိုဟိုဆိုင်ရှင်တော့ချီရီယိုဟိုဆိုနောက်ဆုံးပေါ့ကုသမှုနီးလန်းတွေကိုခဲကင်းစုတို့သူတည်တနာပြူတဲ့ဒီရှစ်စိတ်ကနာခဲတဲ့ပါအကဲနိုင်အဲ့တော့ရှစ်စိတ်ဆိုတာကစာကြောင်းပုံမူတည်ပြီးသူကဘာသာပြန်လို့ရတဲ့ပုံစံတွေများတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ကျွန်တော်ကရှစ်စိတ်ကနာခဲတဲ့ပါအကဲနိုင်ဆိုတာကသူတည်တနာလုပ်ဖို့အတွက်ကိုအမြင်မရှိဘူးခံယူချက်ရည်တည်ချက်မရှိဘူးဆိုရင်မရဘူးတဲ့အဲ့တော့သူဒီမှာအောက်ဆုံးမှာပေးထားတဲ့စာကြောင်းလေးတွေပြန်ပြီးရှင်းပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဂူတိုင်းတဲ့ကိနန်ကြီးစုဒေဝနာကုဆိုတာကဒီအချီးဘက်မှာပြောရတယ်လို့မျိုးဒီຢာတွေကအရာအလုံးကလက်ခံထားတဲ့စာအုပ်စာတမ်းတွေမှာပြဋ္ဌာန်းထားတဲ့တိတိကျကျ data အချက်လက်မှန်ကန်တဲ့အကြောင်းအရာဖြစ်ရမှန်မျိုးမဟုတ်ဘူးဒါပေမဲ့လို့ဆရာဝန်တယောက်ဟာဆိုရင်ဖြစ်ဆိုပြီးတော့ဒီအကြောင်းအရာတစ်ခုရဲ့အဖြစ်ရတစ်ခုရဲ့အဓိကအချက်နဲ့ပတ်သက်ပြီးတော့ပြောတဲ့သူပြောချင်တဲ့အကြောင်းအရာအမြင်ကလက်မရှိုံလေးနဲ့ဆရာဝန်လုပ်လို့ရတော့မဟုတ်ဘူးအမြဲတမ်းနောက်ဆုံးပေါ့ဒီဆေးပညာတွေကုသမှုနည်းပညာအသစ်တွေကိုသူတည်တနာလုပ်နေတဲ့ခံယူချက်အမြင်တော့မရှိဘူးဆိုရင်မရဘူးဆိုတဲ့ပုံစံရမယ်နော်နောက်တစ်ခုနီးမှာကဂျီယူဒါကာရာတိုတဲ့
何をしてもいいというものではありませんအဲ့တော့ GU ဆိုတာကလွတ်လပ်တာမျိုးပေါ့လွတ်လပ်တယ်ဆိုတိုင်းလည်းပဲ何をしてもいいဘာလို့ရတယ်လို့မဆိုလိုဘူးဥပမာကွာလွယ်လွယ်ပြောမယ်ဆိုလို့ရှိရင်ဥပမာပေါ့အိတ်တဲ့အင်းကိုတော်လဲတဲ့အခါမှာအေရှင်ကတော့ပြောမှာပေါ့နော်ကိုရင်ကိုရလို့ပဲနီးလွတ်လွတ်လပ်လပ်နေဆိုပြီးပြောလိုက်ပြီဒါပေမဲ့လို့တကယ်တမ်းလက်တွေ့မှာကိုရင်ကိုရလို့နေချင်းသလိုနေလို့မရဘူးဟုတ်တော့ဆိုလိုချင်တာအဲ့ဒီသဘောတရားပဲနောက်တစ်ခုစမ်းပတ်မှာ練習問題はあれ一度やれば終わりだというものではないအဲ့တော့လေ့ကျင့်ခန်းတွေကတစ်ချိန်လုံးလိုက်တာနဲ့ပြီးပြီလို့မဆိုလိုဘူး間違ったところမှားတဲ့နေရာတွေကိုよく復習することが大切だတည်တည်ကြကြလေးပြန်ပြီးတော့လေ့ကျင့်တာမျိုးကမှအရေးကြီးတာပါတဲ့အခုဒီစာမေးပွဲအတွက်ဆိုပြီးတော့လက်ရှိတို့တွေမိခွန်းဟောင်းနေလေ့ကျင့်နေဟုတ်မိခွန်းနေလေ့ကျင့်တဲ့အခါမှာမိခွန်းဟောင်းဖြေလိုက်တယ်တိုင်မှန်တွက်ပြီးတော့ဖြေတယ်ပြီးလို့ရှိရင်ကိုယ့်အမှတ်ကိုပြန်ကြည့်တယ်ဒါကမိခွန်းလေ့ကျင့်တာပြီးသွားပြီဆိုပြီးတော့ပြောလို့မရဘူးဒါမိခွန်းလေ့ကျင့်တာမဟုတ်ဘူးမိခွန်းလေ့ကျင့်တယ်ဆိုတာကဘယ်လိုမျိုးလဲဆိုတော့ဒီမိခွန်းကိုလေ့ကျင့်ပြီးလို့ရှိရင်ကိုကဘယ်နေရာတွေမှာမှားသွားလဲမှားတဲ့ຢာတွေကိုပြန်ပြီးတော့ note ထုတ်ပြန်မှတ်တေချာပြန်လေ့လာမှတ်သားတာကမှမိခွန်းအောင်လေ့ကျင့်တာအဲ့လိုမျိုးပေါ့နော်ကဲနောက်ဆုံးတစ်ခုရုံးပတ်မှာဆိုလို့ရှိရင်努力すれば必ず成功するというものでもないအဲ့တော့努力ဆိုတာကကြတော့စူးစမ်းအထောက်တယ်ဆိုလို့ရှိရင်တေချာပါအောင်မြင်မှာပဲလို့မဆိုလိုဘူးချမ်းစွမှုဟိစယောတာအခွင့်အရေးလေးပဲလိုအပ်တယ်သဘောတရားလေးရာဒီစဉ်းစားပြီးတော့ဖတ်ပါများလို့ရှိရင်အကြောင်းအရာလေးရဲ့သူ့အတူကျင်သားရသွားလိမ့်မယ်နော် grammar တွေက